ရွှေသွေးထားတော့လေဒါတော့မနေ့အစိုးရတဲ့အကယ်မီသွားနေပြီမသွားသေးဘူးလားမသွားချင်ပါဘူးမင်းမလားမသွားလို့မရဘူးလေဒေလီမြို့နေမှာပေါ့မြို့မြို့啊ငါမသွားဒီနေ့တည့်တယ်မဟုတ်နောက်နေ့လည်းမသွားတော့ဘူးဟဲ့အဲ့လိုလုံးလုံးမရဘူးလေရွှေသွေးရဲ့ဒါဒီကလုပ်ငန်းအသက်တွေလွတ်ချက်တာမဟုတ်ဘူးလားနေမသွားလို့ဆိုလို့ရှိရင်သူတယောက်နဲ့တိုင်ပတ်နေမှာပေါ့ဘဘာဘူးမသွားတော့ဒီကိုစဉ်းစားရနေရလေကိုကိုပိုင်လုပ်ငန်းလေးတစ်ခုခုထူထောင်ရင်ကောင်းမလားတို့ကိုလေးအဲ့ဒီဒေးကြီးလောက်မှာလုံလုံချင်တော့ရွှေသွေးကိုပိုင်လုပ်ငန်းတစ်ခုတီထောင်ပဲပဲထားအောင်ဒီမှာလုံလုံတဲ့အရင်းကြီးလိုအပ်တယ်လေအဲ့အရင်းကြီးကွာရှိရပဲထားပါအောင်အဲ့အကောင်လုံးကလည်းဒေးကြီးပတ်စံနေပဲမဟုတ်ဘူးလားမဟုတ်ဘူးပြည်စုံရဲ့ကိုဒေးကြီးရဲ့ပတ်စံအောင်တပြားတစ်ချက်မှမထီဘူးခုမှမမီဘက်ကအမွေအများကြီးရှိတယ်အဲ့ဟိုင်ငါလည်းမသိရပါလားဘာလဲငါသိလို့ရှိရင်နေအမွေတို့အပိုင်သိမ်းပါဆိုလို့လားဟမ်မိမရဲ့အဲ့ဒါကြီးရှောက်ပြောမနေနဲ့ဟိုမမီအမွေဆိုတာလည်းအခုလောလောဆယ်ကိုယ်စီမှာမရှိဘူးဟိုရှင်းနေစီမှာစာရက်စာရက်နဲ့တေချာအပ်ထားတာအမငါလည်းပြောလို့ဆိုတာပြောနေရပါမင်းစီကဘာလို့ရှိစိတ်ကိုမဝင်စားပါခက်ခက်ပြောရင်တော့ပြောရင်တော့ရုံသွားလို့ဆိုလို့ရှိရင်အိတ်ဟောမိမအဲ့ဘောမင်းမလေးယောက်ျားတယောက်လည်းမရှိဘူးလားဖက်လုံးကြီးဖက်ရှင်ဘူးလားမင်းမကိုဖက်တာကြီးဟာဒီချိန်မှရှိတော့မင်းတို့လိုရှင်ရုံသွားအောင်မနော်တော့